ရဲဘော်တို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကိုပြီးခဲ့တဲ့အောက်တိုဘာ10ရက်ကစတင်ဖွဲ့စည်းထူထောင်ခဲ့ပြီဖြစ်ကြောင်းအတိပေးညွှန်ကြားချက်တစ်စုံကိုဝန်ကြီးဌာနကရဲဘော်တို့ထံဖြန့်ဝေပေးပို့ထားပြီးဖြစ်တယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မှာဌာနကြီး5ခုပါဝင်ပြီး5ချောင်းတောက်ပုံစံနဲ့ဖွဲ့စည်းထားတာဖြစ်တယ်။ဌာနကြီး5ခုကတော့စစ်စင်ရေးဌာနစစ်ထောက်လှမ်းရေးဌာနစစ်ရေးဌာနစစ်ထောက်ဌာနနဲ့ပြည်သူ့လုံခြုံရေးဌာနတို့ဖြစ်တယ်။ဌာနအလိုက်ဌာနခွဲများပူးပေါင်းပါဝင်ပြီးစစ်ဦးစီးရုံးကတိုက်ရိုက်တာဝန်ပေးဆောင်ရွက်တဲ့အထူးရုံးများလည်းပါဝင်မှာဖြစ်တယ်။စစ်ကောင်စီကိုဆွန့်ခွာပြီးပြည်သူနဲ့ပူးပေါင်းလာတဲ့တပ်မတော်သားအရာရှိနဲ့ရဲဘော်တွေဟာလည်းကိုယ့်ရွံ့ကျင်မှုနဲ့အတွေ့အကြုံပေါ်မူတည်ပြီးသက်ဆိုင်ရာဌာနခွဲတွေမှာပါဝင်တာဝန်ထမ်းဆောင်နေရပြီဖြစ်တယ်။အခုဆိုရင် PDF တပ်မတော်မှာစစ်ရုံးချုပ်မြောက်ပိုင်းတိုင်းအလဲပိုင်းတိုင်းတောင်ပိုင်းတိုင်းစစ်တန်းသုံးခုနဲ့မြေပြင်တိုင်ရင်တပ်ဖွဲ့များရှိလာပြီဖြစ်တယ်။တပ်မတော်တရရဲ့ဥယျထောက်လုပ်ငန်းတွေကိုသက်ဆိုင်ရာဌာနအလိုက်စစ်ရုံးချုပ်စစ်တန်းများနဲ့မြေပြင်တိုင်ရင်တပ်ဖွဲ့များကြားပုံမှန်ဆက်သွယ်ဆောင်ရွက်နိုင်ပြီဆိုတာအသိပေးလိုတယ်။တဖက်မှာအမျိုးသားညီညွတ်ရေးဆိုရကာကွယ်ရေးဝန်ကြီးဌာနနဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့များပူးပေါင်းဖွဲ့စည်းတဲ့စစ်ဒေသ၃ခုရှိတယ်။စစ်ဒေသမှူးများဖြင့်မဟာမိတ် ERO တွေရဲ့စစ်ဖက်ထိပ်တန်းခေါင်းဆောင်များတာဝန်ယူထားတယ်ဆိုတာလည်းရဲဘော်တို့သိပြီးဖြစ်တယ်။စစ်စင်ရေးဆောင်ရွက်တဲ့အခါမှာတော့စစ်ဒေသမှူးများဦးဆောင်တဲ့စစ်ဒေသကိုယ်ကယ်ရေးတာဝန်ရှိသူစစ်စင်ရဲ့ဦးဆောင်ကိုယ်ကယ်မှုကိုခံယူကြရမှာဖြစ်တယ်။PDF စီရင်ချုပ်ထူထောင်နိုင်ပြီဖြစ်တဲ့အတွက်ငါတို့တပ်မတော်ရဲ့ချင်းတော်ကွန်မန်တီဆောက်မှုဟာပူပြီးစနစ်တကျရှိလာပြီလို့ဆိုရမယ်။စီရေးအတွေ့အကြုံရှိပြီးသားခေါင်းဆောင်များရဲ့ဥဆောင်မှုနဲ့ဆင်နွှဲတဲ့စစ်စင်ရေးစီစဉ်တွေဟာရှေ့မှာပူပြီးဗျူဟာမြောက်ပူပြီးထိရောက်အောင်မြင်မှုရှိလိမ့်မယ်လို့ငါတို့ယုံကြည်တယ်။ငါတို့ရင်ဆိုင်နေတဲ့အကြမ်းဖက်စစ်တပ်ဟာချင်းတော်ကွန်မန်အသားသေးပြီးသားစစ်တပ်တစ်ခုဖြစ်တယ်ဆိုတာသတိမမေ့ဖို့လိုတယ်။ပြည်သူတော်လှန်ရေးအောင်မြင်မှုဆိုရင်ချင်းတော်ကွန်မန်ကောင်းတဲ့ပြည်သူစစ်တပ်ကိုငါတို့တည်ဆောက်ရမှာဖြစ်တယ်။ဒီတော်လှန်ရေးကဖက်စစ်စစ်တပ်နဲ့ပြည်သူစစ်တပ်စစ်တပ်နှစ်ခုရှင်ပြိုင်တိုက်ခိုက်နေတဲ့တိုက်ပွဲလေးဖြစ်တယ်။အနာဂတ်မရှိတော့တဲ့ဖက်စစ်စစ်တပ်ဟာအကြမ်းဖက်မှုစစ်ရာဇဝတ်မှုတွေကိုမြက်ကန်းတစ်စီမကြောက်ကျူးလွန်ကြလိမ့်မယ်။ PDF တပ်မတော်ကတော့အနာဂတ်ဖက်ဒရယ်ပြည်တော်စုတပ်မတော်ရဲ့ရှေ့ပြေးအမရေဖြစ်ထူထောင်တာဖြစ်တဲ့အတွက်ငါတို့တပ်မတော်ရဲ့ဂုံကိုငါတို့ဆောင်ထွင်းကြရမယ်စစ်ဖက်ဆိုင်ရာကျင့်ဝတ်နဲ့စီမင်းစည်းကမ်းတွေကိုအတိအကျလိုက်နာခြင်းဟာ PDF တပ်မတော်ရဲ့ဂုံဖြစ်တယ် PDF တပ်မတော်ရဲ့အနာဂတ်ဖြစ်တယ်ဆိုတာရဲဘော်တို့အားလုံးသတိချက်စေလိုတယ်ပြည်သူတော်လှန်ရေးမုတ်ချအောင်ရမည်